အခုပြပြပေးသွားမှာကတော့ Zoom application install လုပ်နည်းလေးပဲဖြစ်ပါတယ်ရှင်ပထမဦးဆုံးအနေနဲ့ကိုယ့်ဖုန်းထဲမှာရှိတဲ့ browser ဒါမှမဟုတ်လို့ရှိရင် Chrome ကိုဝင်ပြီးတော့ Zoom application download လို့ရိုက်ထည့်ပေးရပါမယ်ရှင်ပေါ်လာတဲ့ link နေတဲ့ကမှ download center Zoom ဆိုတာလေးကိုနှိပ်ပေးပါရှင်ပြီးရင်တော့ Zoom client for meeting ဆိုရဲခေါင်းစဉ်အောက်က download from Zoom ဆိုတာလေးကိုနှိပ်ပေးပါရှင်ယခုလိုပေါ်လာခဲ့ရင်တော့ download ဆိုတာလေးကိုဆက်နှိပ်ပေးပါရှင်ဒါဆိုရင်တော့ကိုယ့်ရဲ့ဖုန်းထဲကို Zoom application download ဆွဲနေပါပြီအကယ်၍ download from Google Play ဆိုတာကိုနှိပ်မယ်ဆိုရင်တော့ယခုလိုပုံလေးပေါ်လာမှာဖြစ်ပါတယ်ပြီးရင်တော့ install ကိုနှိပ်ပေးရင်ရပါပြီရှင်download successfully ဆိုတဲ့စာလေးပေါ်လာရင်တော့အဲဒီစာလေးကိုနှိပ်ပြီး install လုပ်ပေးရင်ရပါပြီရှင်install ပြီးသွားရင်တော့ open ဆိုတာလေးကိုနှိပ်ပြီးတော့ Zoom application ကိုစတင်အသုံးပြုလို့ရပါပြီရှင်။